မင်္ဂလာပါမနေ့ကဦးလေးနှစ်ယောက်နဲ့တတတနဲ့ post ကိုတွေးလိုက်တာပေါ့နော်အမတန်စိတ်မကောင်းဖြစ်ပါတယ် night test scene နဲ့ပေါ့နော် night test scene နဲ့နိုင်တာပေါ့နော်အဲ့တော့ဒီလိုလှုပ်ရက်မျိုးလူတယောက်ကအမှန်တရားထွက်တာဦးလေးနှစ်ယောက်ကအမှန်တရားကိုထွက်ပေးတာလေအမှန်တရားကိုထွက်ပေးတာကိုနော်လက်မခံဘူးအမှန်တရားကိုထွက်ပေးတာအမှန်တရားထွက်ပေးရပါမလားဆိုပြီးတော့မှအပြစ်ဖွဲ့ပြီးတော့မှရှမ်းရှာတာဒါကိုပြည်သူတွေကချစ်ပြီးတော့ကြိုက်ပြီးတော့ငွေဘက်လိုက်တယ်ဦးလေးနှစ်ယောက်ကငွေဘက်လိုက်တယ်လို့ပြောကြတယ်နော်ဒါဆိုရှင်တို့ကြိုက်တဲ့အမှန်တရားကြီးကပျောက်ဆုံးသွားပြီရှင်တို့ကြိုက်နေပါတယ်ဆိုတဲ့အမှန်တရားကြီးကမရှိတော့ဘူးရှင်တို့ကပုပ်ကိုဆဲအတ္တဆဲဖြစ်ကုန်ပြီကျမကဒီကိစ္စရက်တွေနဲ့ပတ်သက်ပြီးတော့အဲ့ဦးလေးနေရကိုငွေတစ်ချက်သုံးငွေမှမပေးဘူး။တစ်ချက်သုံးငွေမှကျမမပေးဘူး။နော်။တတတမိခိုင်။စတင်ပြီးတော့ဦးလေးနေရကိုစီးလုံးစီးယုံရေးဆင်းကနေရ။အဲ့ဦးလေးတွေကကျမကိုမိခိုင်ကတမိကိုတော့မတရားလုပ်နေပြီ။တမိရေဦးလေးတို့ကိုနော်ဦးလေးတို့ကိုမတရားပြောဆိုထွက်ဆိုခိုင်းနေတယ်တမိလောက်ပါတယ်ဆိုထွက်ဆိုခိုင်းနေတယ်ဆိုတော့ record တွေအတန်ဆိုင်ကြီးကျမစီမှာရှိရရှင်ကျမစီမှာရှိရရှင်အဲ့တော့အဲ့ဒီလိုအမှန်တရားတွေကိုအမှန်တရားတိုင်းပြောခွင့်မရအောင်ချိန်ချောင်းမှုတွေလုပ်နေတဲ့သူတွေဆိုတော့လက်ခုပ်လက်ဝါးတွေအားပေးပြီးတော့ရှင်တို့တွေကပြီးပြီးတော့မှအားပေးတယ်ဆိုအားပေးကြဒါပေမဲ့အမှန်တရားကိုတော့ဖြောင့်မတင်ကြဘူးအမှန်တရားကိုတော့ဖြောင့်မတင်ကြအမှန်တရားကရှင်တို့တွေရဲ့အတ္တဆိုတဲ့လူပုဂ္ဂိုလ်ကြောင့်ပြက်ကွယ်မသွားပါစေနဲ့။နော်။လူတူဦးတယောက်ကိုချစ်တယ်ဆိုတဲ့အငိုတွေအည်တွေအပြုံးတွေရဲ့အောက်မှာမျောပြီးတော့ရှင်တို့တွေရဲ့လူပုဂ္ဂိုလ်ဆဲအတ္တတွေကြောင့်ကျမတို့ရဲ့အမှန်တရားကြီးကဖြောက်ပြက်ပြစ်လို့မရပါဘူး။နော်။အဲ့တော့အဲ့ဦးလေးနှစ်ယောက်ကိုကျမကယနေ့ချိန်ထိဒီလုံနဲ့ဒီကိစ္စနဲ့ပေါ့နော်ဒီကိစ္စနဲ့ပတ်သက်ပြီးတော့တချစ်တော်မိမမပေးဘူးပါဘူးရှင်အီမန်နဲ့တစ္ဆာစကားကြောင့်အီမန်နဲ့တစ္ဆာစကားကြောင့်ကျမလုပ်သည်မလုပ်ငန်းတိုင်းကျမပြောသည်မစကားတိုင်းအောင်မြင်ရပါစေကျေးဇူးတင်ပါတယ်ကဲမနေ့ဖက်မှာရန်ကုန်မှာစုံကြမယ်ပွဲကြီးပွဲကောင်းနဲ့ကြတာပေါ့စိန်ခေါ်ရင်တော့ပွားမခက်ကြီးကျေးဇူးပါ